ကျွန်တော်ဘုံတော်ထဲမှာကျွန်တော်ရဲ့ယာထူးတွေဘုံတော်ထဲမှာကျွန်တော်ရဲ့ဖြစ်ချင်းတွေဘုံတော်ထဲမှာကျွန်တော်ရောက်လာတဲ့အခါမှာကျွန်တော်ရဲ့တက်နိုင်ခြင်းတွေအားလုံးကိုဖခင်တခင်ရဲ့ရှေ့မှာမှာဘာလုပ်ဖို့လို့ဆို surrender လုပ်ထားဖို့လို့ surrender လုပ်လိုက်ဖို့လို့လေကျွန်တော်ချိန်ရဲ့အခါမှာဘယ်မှာမြင်တွေ့ရလဲကောင်းကင်နိုင်ငံမှာဖခင်တခင်ရဲ့ပလင်တိုးတငယ်ရဲ့ပလင်ရှေ့မှာဖခင်ရဲ့ရှေ့မှာမှာဘာလုပ်ကြလဲဆိုအသက်ကြီးသူတွေဟာတဲ့သူတို့ရဲ့သရဖူတွေကိုချပြီးတော့မှပြဲဝကိုးကွယ်ကြတယ်တဲ့ဘုံတော်မှာဝေါတရဖူဆိုတာရိုးရိုးမဟုတ်ဘူးတရဖူဆိုတာလူတိုင်းမရဘူးကောင်းကင်နိုင်ငံမှာတရဖူဆိုတာလူတိုင်းမရဒီလောကမှာတော့မှအလမယ်တရဖူလူတိုင်းမပေးဘူးအဲ့ထဲမှာမှအထူးချွန်ဆုံးတို့တတ်မှတ်ထားတဲ့စီကံတို့တတ်မှတ်ထားတဲ့အရက်အမြက်အလအပအသားအရေးအဲ့လိုရတဲ့သူပဲတရဖူရတယ်ကျွန်တော် one champion ဆိုမှလည်းကျွန်တော် one champion နေမှာလည်းကြည့်ဘူးလေ champion ကပောက်လူတိုင်းမရဘူးကျန်ခံနိုင်တဲ့သူစိန်ခေါ်လာရမြောက်အနိုင်ထိုးနိုင်တဲ့သူပဲချန်ပီယံကပတ်ရအဲ့တော့ချန်ပီယံကပတ်တရဖူဆိုတာသူရဲ့ဂုံသူရဲ့ချိုးစားမှုသူရဲ့အရေးအချင်းတွေဒါကိုပုံဆောင်တယ်အဲ့တော့အဲ့ဒီသူရဲ့အရာအဲ့တရဖူကိုအားလုံးညီချင်းမှာချပြီးဖျားရှင်းမှမှာကိုးကွယ်တယ်ဆိုရင်ဖျားကိုကိုးကွယ် surrender လုပ်ပြီးကိုးကွယ်တယ်ဆိုရင်ကျွန်တော်ပြောပြချင်တယ်ဖျားရဲ့ဘုံတော်ထဲမှာအဲ့ဒီမရှိမာနရှိတဲ့အဖွဲတွေမရှိမာနရှိတဲ့အဖွဲတွေဆိုဘလူးလူးတွေကိုပြောတာလဲဆိုခါလေကြရင်ဘုရားခင်ရဲ့ရှေ့မှာမှာကျွန်တော်ကအားနဲ့ချက်တယ်လေကိုတော့ဘုရားခင်ကဒါခိုင်းတယ်လို့ပြောမောရှေတော်မှာပြောမောရှေကငါမင်းကိုအစ်တွေလာလူမျိုးရှိနေအောင်ငါဆေလွတ်တယ်လို့ပြောတဲ့ခါမှာမောရှေကကိုတော့ကျွန်တော်စကားမတတ်ဘူးကိုတော့ကျွန်တော်စကားထက်တယ်ကိုတော့ကျွန်တော်မလုံနိုင်ဘူးကိုတော့ကျွန်တော်အားနဲ့ချက်တယ်အများကြီးရှိတယ်ဂီတာကလည်းကိုတော့ရဲ့ကျွန်တော်ကနော်မျိုးရိုးထဲမှာတော့မှအနှိမ့်ဆုံးမျိုးရိုးပါကျွန်တော်ကကြောက်တဲ့သူကသူ့ရဲ့အားနဲ့ချက်သူမလုံနိုင်တဲ့ဟာတွေပဲလာပြောပြဟိုးမအသက်ကြီးသူတွေတော်မှသူ့ရဲ့အားသာချက်သူ့ရဲ့ဂုဏ်တွေအကုန်လုံးချပြီးတော့မှပစရန်ဒါလုပ်တယ်ကိုကွယ်တယ်ဆိုရင်ကျွန်တော်ရဲ့အားနည်းချက်တွေမစုံလင်တဲ့အရာတွေဘာဖြစ်လို့ဖခင်ရဲ့ဘုန်းတော်အောက်မှာမချရဲရမှာလဲအကုန်လုံးချတာခဲအောင်ဟာလေလုယအဲ့ဒီအားနည်းချက်တွေအဲ့ဒီအာတာချက်တွေကျွန်တော်မှာရှိတဲ့အရာတွေမရှိတဲ့အရာတွေအကုန်လုံးချထားပြီးစရန်ဒါလုပ်ပြီးဖခင်ကိုကိုကွယ်ရအောင်ဖခင်ခင်မှာတိုးဝင်ရအောင်အာမင်ဖခင်ခင်ကသူ့ရဲ့ဘုန်းတော်ထဲမှာတင့်ကို destiny ပန်းတိုင်တင့်ရဲ့ခေါ်ခြင်းပြောတဲ့အခါမှာဘုန်းတော်ထဲမှာတင့်ကိုတစုံတစ်ခုပြောလာတော့မယ့်အခါမှာအဲ့ဒီလှုပ်စေတဲ့အရာကိုတင့်ရဲ့ရေရှင်းနဲ့လည်းလုံမှာမဟုတ်ဘူးကျွန်တော်မှာရှိတဲ့အရာရင်းနဲ့ဘုရားခင်လုံမှာမဟုတ်ဘူးကျွန်တော်မှာရှိတဲ့အရေချင်းနဲ့လှုပ်ခဲ့မောရှေကိုအရင်ကမြင်သားဘဝတုန်းကဖာရောပင်ရဲ့မြင်သားဖြစ်ခဲ့တဲ့ဘဝကတော့သုံးအဲ့မှာကလေးကသုံးခဲ့မြင်သားဘဝမှာလည်းဘုရားခင် destiny ကိုသူမလှုပ်ဆောင်နိုင်ဘူးဘုရားခင်ရဲ့ destiny ကိုလှုပ်ဆောင်ခြင်းကနော်ကျွန်တော်ဒီ prophet ဟေရှာယလိုမျိုးprophet ဟေရှာလာရလို့ကိုတော့ရှိတယ်ကျွန်တော်အသိရှိ yes လို့အဲ့လိုထူးဖို့ပဲလို့အဲ့လိုထူးလိုက်ဘုရားတခင်ကတင်းမှာဘာရှိရှိမရှိရှိဘုရားစိတ်ဝင်စားတင်းမှာ certificate ရှိလားဘုရားခင်စိတ်ဝင်စားတင်းမှာဒီဟာဒီရှိလားဘုရားစိတ်ဝင်စားဘုရားခင်စိတ်ဝင်စား yes ကိုတော့ကျွန်တော် ready ပဲလို့အဲ့ဒီဝန်ခံတဲ့စိတ်ပဲရှိတယ်ဆိုဘုရားတခင်ကတင့်အားဖြင့်ရှင်းမြတဲ့အရာကိုလုံမှာဖြစ်တယ်နောက်တစ်ခုဘုံတော်နေပဲနေပယ်ထဲမှာဘုရားတခင်ကကျွန်တော်ကိုမိတ်ဆက်ပေးတဲ့ကောင်မောရှေကိုဘုရားတခင်ကမိတ်ဆက်ပေးတယ်မောရှေလာတဲ့ကောင်မောရှေကိုပါပြောလေဟေ့ငါကအာဗြဟံရဲ့ဖခင်ဣဇက်ရဲ့ဖခင်ယာကုပ်ရဲ့ဖခင်ဖြစ်တယ်ပြီးငါဖြစ်တဲ့တိုင်းငါဖြစ်တယ်ဖခင်ဖခင်တခင်ရဲ့ဖြစ်ခြင်းကိုမောရှေကိုမိတ်ဆက်ပေးတဲ့အခါမှာမောရှေကိုငါဘသူဖြစ်တယ်လဲလာကြွားတာမဟုတ်ဘူးမိတ်ဆွေလာကြွားတာမဟုတ်ဘူးနောက်တစ်ခုဘုန်းတော်ထဲမှာဖခင်တခင်ကမောရှေကိုမိတ်ဆက်တဲ့အခါမှာငါနော်အာဗြဟံရဲ့ဖခင်ဣဇက်ရဲ့ဖခင်ယာကုပ်ရဲ့ဖခင်ဖြစ်တယ်လို့မောရှေငါဖြစ်တဲ့အတိုင်းငါဖြစ်တယ်ဆိုပြီးမောရှေကိုမိတ်ဆက်ပေးတာဘုရားကလေသူဘသူဖြစ်ကြောင်းလာကြွားတာမဟုတ်ဘူးမောရှေကိုအဲ့ဒီညီကောင်မမတို့ကျွန်တော်တိတ်သားနေချင်တယ်ဘုရားတခင်ကသူ့ကိုဘုန်းတော်ထဲမှာတင်းနဲ့အန်ကောင်တာဖြစ်ပြီးမှသူ့ရဲ့ဖြစ်ခြင်းတွေကိုမိတ်ဆွေကိုမိတ်ဆက်ပေးတာသူဘသူဖြစ်ကြောင်းလာပြောတာမဟုတ်ဘူးဘာအတွက်မောရှေကိုဘုရားကမိတ်ဆက်ပေးရတာလဲဆိုအကြောင်းရင်းရှိတယ်ဖခင်ရဲ့ချီးမြှင့်ခြင်းနဲ့ဖခင်ရဲ့ကောင်းမြတ်ခြင်းနဲ့ဖခင်တခင်အောဘွေရနမိတ်လက္ခဏာဖခင်ဖခင်တခင်တကိုးကြီးတော်ဖခင်ဖခင်တခင်ဟာကယ်တင်ရှင်ဖြစ်တယ်ဆိုတဲ့အရာကိုမောရှေရဲ့အတ္တအားဖြင့်မောရှေရဲ့ lifestyle အားဖြင့်လောကသားတွေကိုမိတ်ဆက်စေခြင်းလို့ဖြစ်တယ် hallelujah amen ဒီတိုင်းမိတ်ဆွေဖခင်တခင်ဒီနေ့သူ့ကိုအသိခံတာမိတ်ဆွေကိုအသိခံတာဖခင်တခင်ဘုန်းတော်တွေမှာမိတ်ဆွေကိုသူ့ရဲ့ဖြစ်ခြင်းသူ့ရဲ့နော်အာဒီဖရာတခင်ရဲ့ဒီဘုံကြီးချင်းတွေဖရာတခင်ကဘသူငါဘလို့ဖရာဖြစ်တယ်ငါတက်နိုင်တဲ့ဖရာဖြစ်တယ်ငါနမိတ်လက္ခဏာဖရာဖြစ်တယ်ငါကျမ်းမာချင်းဖရာဖြစ်တယ်လို့ဘုံတော်ထဲမှာတင့်ကိုမိတ်ဆက်တဲ့အရာဒီဖရာကသူဘသူဖြစ်ကြောင်းတင့်ကိုလာပြောတာမဟုတ်ဘူးအတိတ်ကအကြောင်းရင်းဘာလဲဆိုရင်မိတ်ဆွေရဲ့အတ္တအဖြစ်ဖရာဘသူဖြစ်တယ်လဲဆိုတဲ့အရာကိုလောကသားတွေကိုဖရာတခင်ကသိစေချင်တာ
Maysuya atata api, payatakiye, a oboya kong a muyao. Lurigo, the goon and the mila canon that they can I net to a pit, a tono camu payaga, then will mesa paid up to it. Hallelujah, amen. I don't moshe, payakin, mesa be my pido amobu, moshe a payakin, a chinach, a chango, dear miroma, mesa yaro, a queen yala. Hallelujah.